မြန်မာတို့ရဲ့နှစ်သစ်ကူအခါသမယဖြစ်တဲ့နှစ်ဆန်းတရက်နေ့မှာရွှေဒဂုံဇေရီတော်ကလာရောက်ဖူးမြော်တဲ့ပြည်သူတွေတိုးမပေါက်နိုင်အောင်ကိုစီကားနေပါတယ်ဒီသတင်းကိုခိုင်ပန်းတို့ကပေးပို့ထားပါတယ်ခင်ဗျာဒီနေ့မြန်မာတို့ရဲ့နှစ်သစ်ကူဖြစ်တဲ့နှစ်ဆန်းတရက်နေ့မှာရွှေဒဂုံဖျားကိုလာရောက်ဖူးမြော်တဲ့ပြည်သူတွေဟာတမနက်ထဲမှာပဲတင်းချီနေပါတယ်ဒီလိုနေထူးနေမြက်မှာရွှေဒဂုံဖျားမှာပြုလုပ်ကျင်းပတဲ့ကုသိုလ်ကောင်းမှုတွေနဲ့ပတ်သက်ပြီးဖျားခေါ်ပကအခုလိုပြောပါတယ်နှစ်သစ်မင်္ဂလာခန်းနာမှာမနေ့9နာရီကကျေကွန်ဇေရမြတ်ကြီးကိုစမ်းပိုက်ကြက်ကတ်တဲ့အချိန်ဆောင်ရွက်ပါတယ်။ပြီးတဲ့အခါကျတော့မနေ့6နာရီမှာကျေကွန်ဇေရဩဝါစီရဆရာတော်ကြီးများနဲ့ကျေကွန်ဇေရဘာသာရေးသင်ဖွဲ့တွေကနေပြီးတော့အန်ရကင်းပြည့်ကြီးရှုဖတ်ပြီးတဲ့အချိန်ဆောင်ရွက်ပါတယ်။ပြီးတဲ့အခါကျတော့အခုဒီရှင်ဘဂုဒ္ဓမင်္ဂလာကံတော်မှာဘေးမဲ့ဇူရဒါနာဘေးမဲ့တက်လို့ပွဲခန္ဓာဆောင်ရွက်တာဖြစ်ပါတယ်။ဒီအချိန်မှာကျွန်တော်တို့ငှက်တတ်တော်ကြီးငါတက်တော်တွေဒီမဲ့လွတ်တဲ့အစီအစဉ်ဆောင်ရမှာလေပြီးတဲ့ခါမှာတစ်ဆက်တည်းမှာရှိလို့ဒီတော့ရင်ပြင်ရာဟုတော့မှာဒါနဥပပါမီစူပေါင်းတုလူတံမွေခန္ဓာပြင်ပမှာဖြစ်ပါတယ်ဒီတုလူတံမွေခန္ဓာကတော့ကျွန်တော်ညနေ3နာရီလောက်အထိအနည်းလုံးစဉ်းစားသွားမှာဖြစ်ပါတယ်လာရောက်ဖူးမြော်တဲ့သူများပြားသလိုအလှဒါနလာရောက်ပြုလုပ်တဲ့ပြည်သူတွေလည်းအများအပြားရှိနေပါတယ်ဖေဟောလာရောက်ဖူးမြော်သူတွေအတွက်အေးရေတန်းနဲ့အခြားအသုံးဆောင်ပစ္စည်းတွေကိုဒါနပြုနေရလဲမြင်တွေ့ရပါတယ်ဆောင်ရွက်တာတော့ဘာသာရေးသင်ဖွဲ့ကြီးကျွန်တော်တို့အတင်းပေါင်း90ကျော်ပါပါတယ်လူဦးရေ900ကျော်လောက်ပါဝင်ပြီးတော့ကျွန်တော်တို့ဒီကုသိုလ်ကောင်းမှုပြုလာဖြစ်ပါတယ်ခင်ဗျ။တရားဘူးလာတဲ့အပြည့်အစုံကတော့အရင်နှစ်ဒီလိုပဲသူကများမှာဖြစ်ပါတယ်ကျွန်တော်တို့ဒီအရင်တွေ့ကြုံရတော့ကျွန်တော်တို့လူဦးရေဒီလိုခါကြီးရကြီးမှာဆိုတော့3သိန်းခွဲလောက်အထိတရားဘူးလာတတ်ပါတယ်ကျွန်တော်တို့မနေ့4နာရီကနေည10နာရီအထိကာလပေါ့တက်လိုက်10နာရီတက်လိုက်10နာရီဒီလိုပဲတရားဘူးတွေအများကြီးလာပါတယ်ခင်ဗျ။ဒီနှစ်တွေက21ရက်နေ့မှာရွှေကုံဖျားကိုလာရောက်ဖူးမြော်သူ3သိန်းကျော်တိရှိခဲ့ပြီးဒီနှစ်မှာလာရောက်ဖူးမြော်သူတွေအပိုမိုများပြားတယ်လို့ခေါ်ပကအဖွဲ့ကပြောပါတယ်။ဒါ့အပြင်စူပေါင်းသွေးလူတန်းဖို့အတွက်စောင့်နေကြတဲ့ပြည်သူတွေအများအပြားကိုလည်းတွေ့ရပါတယ်။ကျွန်မခိုင်ပန်းနုပါ